မြန်မာနိုင်ငံမှာအတည်ပြုထားတဲ့2008ဖွဲ့စည်းပုံအခြေခံဥပဒေဟာတပ်မတော်သားတွေနဲ့ပြည်သူတွေအကြားခွဲခြားထားတဲ့ဖွဲ့စည်းပုံဖြစ်ပြီးပြည်သူတွေကိုပေးထားတဲ့ဂရုကဝတ်တွေကိုချိုးဖောက်တဲ့အခြေခံဥပဒေဖြစ်တဲ့အကြောင်း NLD မြို့သားဒီမိုကရေစီအဖွဲ့ချုပ်ဥက္ကဋ္ဌဒေါက်တာဆတ်စုကြည်ကဒီသတင်းပတ်ကိုရန်ကုန်နဲ့မန္တလေးမြို့ကြီးတွေမှာကျင်းပတဲ့ဖွဲ့စည်းပုံပြစ်စီရေးလူလူဟောပြောဝဲတွေအတွင်းမှာအတိအကပြောဆိုခဲ့ပါတယ်ဒီဖွဲ့စည်းပုံအခြေခံဥပဒေဟာအင်မတန်မှသိခါမဲ့တဲ့ဥပဒေဖြစ်ပါတယ်ပြည်သူလူထုကိုပေးထားတဲ့ဂတိကဝတ်တွေချိုးဖောက်ပြီးတော့ဆွဲခဲ့တဲ့ဖွဲ့စည်းပုံအခြေခံဖြစ်ပါတယ်လို့ကျွန်မပြောချင်ပါတယ်ဂတိမတည်မှုပေါ်မှာအခြေခံထားတဲ့ဖွဲ့စည်းပုံအခြေခံဥပဒေကိုဘယ်လိုလုပ်ကျွန်မတို့ယုံကြည်နိုင်ပါလဲအစကတည်းကဂတိမတည်ခြင်းလို့ပြောထားတဲ့စကားကိုချက်ချင်းလို့ဆွဲခဲ့တဲ့ဖွဲ့စည်းပုံအခြေခံဥပဒေပါအခုလဲဒီဖွဲ့စည်းပုံအခြေခံဥပဒေဟာဒီမိုကရေစီလမ်းကြောင်းကိုသွားနေပါတယ်ဆိုတာဟာတကယ်တော့ပြည်သူ့ကိုမူသားစကားပြောတာပဲလို့ကျွန်မယုံကြည်ပါတယ်2008ဖွဲ့စည်းပုံဖြစ်စဉ်ဘုဟာတိုင်းပြည်အတွက်ဘလောက်အရေးကြီးရဲဆိုတာကိုတက်မတော်ကာကွယ်ရေးဦးစီးချုပ်ကစပြီးတော့ရဲဘော်တွေအထိလေးလေးလက်လက်စဉ်းစားဖို့ကောင်းတယ်လို့လည်းဒီတော့ဆတ်စုကြီးကမနေ့ကမန္တလေးအောက်ပင်လယ်ကွင်းမှာကျင်းပတဲ့ဟောပြောပွဲမှာပြောဆိုပါတယ်တိုင်းပြည်ဒီမိုကရေစီလမ်းကြောင်းပေါ်မှာခိုင်ခိုင်မာမာရှောက်လန်းနေရဲဆိုတာယုံကြည်စေချင်တဲ့ဆိုရင်ယုံကြည်မှုတည်ဆောက်ဖို့အဓိကကျတဲ့ဖွဲ့စည်းပုံပြင်ဆင်ရေးကိုလက်ခံဖို့လိုမယ်လို့စနေနေ့ကဒီရန်ကုန်မှာကျင်းပတဲ့အခမ်းအနားမှာလည်းတော့ဆတ်စုကြီးကပြောဆိုခဲ့ပါတယ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်တဲ့88မျိုးဆက်ငြိမ်းချမ်းရေးဒီပွင့်လင်းလူ့ဖွဲ့စည်းတို့ပူးပေါင်းပြီး2008ဖွဲ့စည်းပုံခြေကရာဥပဒေပြင်ဆင်ရေးဟောပြောဝဲတွေကျင်းပနေတာဖြစ်ပါတယ်။2008ဖွဲ့စည်းပုံဟာစစ်တပ်ကိုအခွင့်အရေးပေးလို့နေတဲ့အတွက်အနာဂတ်မျိုးဆက်တွေအနေနဲ့စစ်တပ်ထဲဝင်မှဘဝကောင်းစားတော့မယ်ဆိုတဲ့စိတ်တွေဝင်လာမှာပြီးတော့လက်နက်ရှိတဲ့သူတွေကလူရဲ့လူတွေရဲ့ဘဝကိုစိတ်တိုင်းကျဖတ်တီးနိုင်တယ်ဆိုတဲ့စိတ်ဓာတ်မျိုးဝင်သွားပါကိုစိုးရိမ်တဲ့အကြောင်းငြိမ်းချမ်းတဲ့ပွင့်လင်းလူ့ဖွဲ့စည်းကကိုမိတ်ကိုနိုင်ကလည်းပြောဆိုသွားပါတယ်။